အားလုံးပဲမင်္ဂလာပါရှင်။စေဝသုတကဏ္ဍနဲ့ကြိုဆိုပါရစေ။ဒီနေ့ဗီဒီယိုလေးကနေပြီးတော့မျှဝေပေးခြင်းတဲ့အကြောင်းအရာတော့ Evening Primrose Wine အကြောင်းကိုမျှဝေပြမှာဖြစ်ပါတယ်ရှင်။ဒီ Evening Primrose Wine ရဲ့ဒီကောင်းကျိုးလေးတွေရဲ့ရေရှည်တောက်သုံးလို့ရလားဆိုတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးမျှဝေသွားမှာဖြစ်ပါတယ်ရှင်။Evening Primrose Wine ဆိုတာကတော့ဒီအမျိုးသမီးရေအများပြတောက်သုံးနေရဲ့ဆေးဖြစ်ပါတယ်။သူကတော့ဒီမြောက်အမေရိကပေါ့နော်ပန်းမျိုးစိတ်ရဲ့အစီအရာနေထုတ်လုပ်ထားတယ်ပေါ့နော်ဖြည့်စွက်စာဆေးတခုဖြစ်ပါတယ်ရှင်။အဲဒီအများပြပေါ့နော်ဒီ Primrose Wine နဲ့ Vitamin E နဲ့ပေါ့နော်တွဲထုတ်တာမျိုးတွဲတောက်တာမျိုးပြုလုပ်လို့ရပါတယ်။သူကပေါ့နော်အထူးသဖြင့်ဒီကောင်းကျိုးလေးတွေအများကြီးရှိပါတယ်ရှင်။အမျိုးသမီးတွေဆိုရင်အထူးသဖြင့်ပေါ့နော်ဒီရာသီလာတဲ့အခါမှာဆိုရင်နာရာကျင်နာမျိုးတွေခံစားတတ်ပါတယ်ဒီလိုမျိုးဆိုရင်ဒီရာသီမလာခင်ပေါ့နော်တပတ်လိုလောက်ခရေကကျမတို့ကဒီ Evening Primrose Wine ကိုတောက်သုံးပေးခြင်းအဖြစ်ပေါ့နော်ရာသီလာတဲ့အခါမှာခံစားရတဲ့ဒီနာကျင်မှုတွေအဲကြိုက်ခဲမှုတွေဒီရာသီလာတဲ့ခံနီးမှာပေါ့နော်ဖြစ်ပေါ်တဲ့ဒီစိတ်ပိုင်းဆိုင်ရာ emotion အတက်ကြတွေပေါ့နော်စိတ်ခံစားမှုအတက်ကြတွေကိုနည်းသွားအောင်လို့ပြုလုပ်ပေးရဲ့လို့ဒီစာတန်းနေအပြဆိုထားတာကိုတွေ့ရတာဖြစ်ပါတယ်ရှင်ဒါပြင်ပေါ့နော်သူကဒီဒီတဘာဝအစီနှစ်ကထုတ်ထားတဲ့အတွက်ကြောင့်မလို့ပေါ့နော်အဲဒီအမျိုးသမီးရဲ့အတွက်ဆိုရင်တချို့ဒီသွေးဆုံးတဲ့အချိန်မှာပေါ့နော်ခံစားရတဲ့ဝေဒနာကြီးလည်းတတ်တာချင်းနိုင်တယ်ကျမတို့ဒီအမျိုးသမီးတွေကဒီအသက်50ကျော်လာတဲ့ခါမှာသွေးဆုံးတဲ့ဝေဒနာမျိုးခံစားရတဲ့အထူးသဖြင့်ပေါ့နော်အဲဒီချွေးတွေထွက်လာတာမျိုးတွေစိတ်ခံစားမှုပြောင်းလဲတာမျိုးတွေဒါပြင်ပေါ့နော်ဒီခန္ဓာကိုယ်ထဲမှာဒီအမျိုးသမီးဟော်မုန်းအီစထရိုဂျင်ဓာတ်တွေနည်းလာတဲ့အတွက်ကြောင့်မလို့ပေါ့နော်ပင်နေ6လာတာအသားကြီးတွေ6လာတာမိမကိုတွေ6လာတာဒါမျိုးတွေခံစားရတဲ့အခါမျိုးမှာကျမတို့ကဒီဆေးလေးကိုတောက်သုံးခြင်းအဖြစ်ဒီမိရဲ့သွေးဆုံးတဲ့အခါမှာခံစားရတဲ့ယောဂလေးကိုလည်းတစ်ဖက်တစ်လမ်းကနေတတ်တာချိန်နိုင်တဲ့အာနိသင်မျိုးရှိပါတယ်ရှင်နောက်တတိယချက်အနေနဲ့ပေါ့နော်ဒီ Say Evening Promise Wine ရဲ့ကောင်းကျိုးနောက်တစ်ချက်ကတော့သူကပေါ့နော်အဲဒီရေပြားကျန်းမာရေးအတွက်အထူးကောင်းမွန်စေနိုင်တာဖြစ်ပါတယ်အထူးသဖြင့်ဒီအပြိုပေါ်လူပြိုပေါ်ဝင်တဲ့အချိန်မှာပေါ့နော်ဝက်ချံတွေထွက်တဲ့ဟော်မုန်းပြောင်းလဲကြောင့်ဖြစ်တာမျိုးဖြစ်တဲ့အခါမှာဝက်ချံထွက်ပြီးပေါ့နော်ကြံခဲ့တဲ့အမရွတ်တွေဆိုလည်းတတ်တာစေနိုင်ပါတယ်ဒါအပြင်ပေါ့နော်ရေပြားရဲ့ကောင်းမွန်ခြင်းကိုဖြစ်ပေါ်စေပြီးရောဝက်ချံထွက်မှုကိုလည်းနည်းပါးစေနိုင်တာဖြစ်ပါတယ်ရှင်အဲဒါပြင်ပေါ့နော်ဒီဆေးကဒီရေပြားပေါ့နော်ရေပြားကျန်းမာရေးကောင်းတဲ့အပြင်နောက်တစ်ချက်ကတော့ပေါ့နော်သူကဒီအုံနောက်ရဲ့ပေါ့နော်ဒီမှတ်ဉဏ်ဆွမ်းအားကိုလည်းပို့ပြီးတော့ကောင်းမှုစေနိုင်ပါတယ်ဒါအပြင်ပေါ့နော်ဒီစီချိုသမားတွေမှာဆိုရင်နောက်ဆက်တွဲအနေနဲ့အာယုံကျော်အဲပျက်စီးမှုတွေအာယုံကျော်အားနည်းတာမျိုးဖြစ်တယ်ဆိုရင်တော့ဒီဆေးကိုတောက်သုံးခြင်းအဖြစ်အာယုံကျော်အားနည်းတာမျိုးတွေကိုတစ်ဖက်တစ်လမ်းအကောက်ွယ်ပေးနိုင်တာဖြစ်ပါတယ်ရှင်အဲနောက်ဆုံးတစ်ချက်အနေနဲ့ဒီဆေးရဲ့ပေါ့နော်ဒီ Evening Primrose Wine ရဲ့ကောင်းကျိုးတစ်ခုကတော့သူကပေါ့နော်အဲဒီအိပ်ပျော်စေနိုင်တဲ့ဒီမှတ်ဉဏ်အားကိုလည်းပို့ပြီးတော့ကောင်းမွန်စေနိုင်တာကိုလည်းတွေးရှိထားရတာဖြစ်ပါတယ်ရှင်။ကျွန်မတို့ကဒီဆေးကိုတောက်သုံးမယ်ဆိုရင်တစ်နေ့တစ်လုံးရေရှည်တောက်သုံးလို့ရပါတယ်ရှင်။ဒီဆေးရဲ့ဟိုမကောင်းတဲ့ဘေးဆွက်ဆိုးကျွားတော့သူကဟိုအရင်ဆိုးရွားတာမျိုးမရှိဘူး။ဘာဖြစ်လို့လဲဆိုတော့သူကတဘာဝဆီကနေထုတ်ထားတဲ့အတွက်ကြောင့်မလို့အဲပုံမှန်ထက်ပို့ပြီးတော့ဟိုများပြီးတော့တောက်မိတယ်ဆိုရင်သူကဘိုင်းအောင်တာမျိုးတွေဝိုင်းလျှောတာမျိုးတွေခေါင်းကိုက်တာမျိုးတွေအစရှိသည်ဖြစ်ပေါ့နော်ဒါလေးတွေခံစားတတ်ပါတယ်ဒီလိုမျိုးဒီကို့မှာဟိုပုံမှန်မဟုတ်တဲ့ဟိုအခြေအနေလက္ခဏာမျိုးခံစားရတယ်ဆိုရင်နော်ဆေးကိုခਿੱတရရနာပြီးမှပြန်လဲဆက်တောက်လို့ရပါတယ်ရှင်ဟုတ်ကဲ့ပါ။ဟိုဒီဗီဒီယိုလေးကနေပြီးတော့ဗောနော်ဒီမျိုးသမီးရေအများဆုံးတောက်သုံးကြတဲ့ Evening Promise Wine ရဲ့ကောင်းကျိုးလေးတွေစိုးကျိုးလေးတွေအကြောင်းကိုသိရှိသွားမယ်လို့မျှော်လင့်ပါတယ်ရှင်။မျိုးသမီးများအားလုံးပျော်ရွှင်တဲ့ဘဝလေးတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။